Okay, so ကျွန်တော်တို့နောက်ထပ် Premier League ရဲ့စနေနေ့မှာကစားမယ်ကျင်းတဲ့၅ပွဲကိုကျွန်တော်ဆက်ပြီးတော့တွားရအောင်ပါ။နောက်ထပ်၅ပွဲကကျွန်တော်နေတဲ့ Fulham နဲ့ Newcastle ရှိတယ်ပေါ့။ဆိုတော့ဒီပွဲစဉ်မှာ Fulham တင်းရဲ့ဘက်ကတော့အိမ်ကွင်းမှာလက်ခံကစားမယ်။ဒီရာဒီမှာ Fulham ကတော်တော်လေးကောင်းနေတဲ့အသင်းလေးမှာပါတယ်ပေါ့နော်။ဘာလို့လဲဆိုတဲ့အခါကျတော့ဒါ 1-10 နဲ့မှာဆိုလို့ရှိရင်ပါနိုင်တဲ့ Brighton နဲ့အတူဒါအသင်းဒီနောက်ထပ်တစ်သင်းဟာသူပဲရှိတယ်ပေါ့။ကျွန်တော်တို့ဒါ Metro Beach 2ဘာလို့နိုင်ငံအသင်းတွေမှာရောကလပ်အသင်းတွေမှာရောဂိုးတွေတွင်းနေတယ်။ရလက်တွေလည်းတော်တော်လေးကောင်းအောင်ဆွမ်းဆောင်ထားနေတဲ့အသင်းတွေမှာပါတယ်ပေါ့။ဒါကြောင့် Fulham ကကျွန်တော်တို့အနေနဲ့တန်းတက်အသင်းတွေမှာအကောင်းဆုံးအသင်းဖြစ်တယ်လို့လက်ရှိလိုတဲ့အနေထားအရအလေလက်အသင်းတွေနဲ့ဒါပေါ့နော်အသင်းငယ်တွေထဲမှာအရန်ကိုကျွန်တော်တို့အနေနဲ့ဒါအန်ဒီယေများတဲ့ကလပ်တင်းတစ်ခုလို့ပြောလို့ရတယ်။ဒါပေမဲ့တစ်ဖက်ကသူတို့ရှင်ပိုင်ကစားရမှာက Newcastle ဖြစ်တယ်ပေါ့။ Newcastle ကကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဒီရာဒီမှာတောင်တင်းနဲ့လူစရင်တွေနဲ့နီးပြားပြတဲ့ Eddie Howe ရဲ့လက်အောက်မှာဆွမ်းဆောင်ရင်ကောင်းနေဒါကစားပုံကောင်းကောင်းပုံပုံပြသထားနေတဲ့အသင်းမျိုးပေါ့။ဒါပေမဲ့ပြဿနာကဘာလဲဆိုတော့နျူကာဆယ်ကကစားပုံကောင်းပေမဲ့ရလက်ကောင်းဆွမ်းဆောင်နေတဲ့မှာမပါသေးဘူးပေါ့။ဒါဟာကျွန်တော်တို့အနေနဲ့မထင်မှတ်တဲ့အရာတစ်ခုပါ။ကျွန်တော်နျူကာဆယ်ကိုဒီရာဒီမှာအများကြီးမျှော်လင့်ထားတာ။သူတို့အားဖြည့်ခဲ့တဲ့လူစည်းရင်းတွေ၊သူတို့တုံးဆွဲထားတဲ့ငွေစည်းရင်းတွေ။နောက်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ငွေအမောင်းပမာဏပေါ့နော်။ပြီးလို့ရှိရင်နီးပြားဖြစ်တဲ့ Eddie Howe ရဲ့ပြောင်းလဲထားနေတဲ့ကစားပုံတွေတော်တော်ကိုကောင်းနေတယ်မှာပါတယ်ပြဿနာကသူတို့ရလက်ကြတော့ကောင်းအောင်ဆွမ်းဆောင်နေတယ်မှာမပါဘူးဒါဟာနျူကာဆယ်အတွက်ဒီရာဒီမှာအကြီးမားဆုံးထုနှဲချက်ပဲဆိုတော့အင်ရှင်ဖြစ်တဲ့ဖူဟန်ကိုကျွန်တော်ကြည့်ဒီနေ့ပွဲစဉ်မှာသူတို့တွေပရီးမီးယားလိအဆင့်6မှာရှိနေတယ်ခုနှစ်ပွဲကစားထားတဲ့နေရာမှာ3ပွဲတည်နိုင်တယ်2ပွဲတည်ကြပြီးတော့2ပွဲရှုံးထားတယ်ဆိုတာမျိုးကတော်တော်ကိုကောင်းနေဆွမ်းဆောင်ပြီလို့အတင်းတီးတခုနေထားနေကျွန်တော်ပြောလို့ရတယ်နျူကာဆယ်ကကျတော့အဆင့်10မှာရှိနေတယ်ခုနှစ်ပွဲကစားထားတဲ့နေရာမှာတပွဲပဲနိုင်တယ်ဒါကျွန်တော်ထင်ပါတယ်ဒီတပွဲဟာကျွန်တော်တို့ပြထမအဦးဆုံးယာကြီးစားပွဲစဉ်ထင်ပါတယ်เนาะဆိုတော့အဲ့ဒါပြီးလို့ရှိရင်သူတို့က၅ပွဲအထိတည်ရကြပြီးတော့တပွဲရှုံထားတယ်ပြဿနာကတိုက်စစ်ကဂိုးတွေတွင်တော့ခံစစ်ကပြန်ပြီးတော့မလုံခြုံအောင်เนาะဒါလုံခြုံမှုရှိအောင်ဖာတီနိုင်ခြင်းမရှိတဲ့အနေထားပါဘာကြောင့်လဲဆိုတော့နျူကာဆယ်ရဲ့လောတင်မှာပေါ့เนาะအဲ့ဒီခုနှစ်ပွဲမှာတိုက်စစ်က၈ဂိုးတွင်ထားတယ်ခံစစ်က9ဂိုးထိပြန်ပြီးရတယ်ဒါဟာတိတ်ပြီးတော့အချိန်ကြီးကောင်းနေတယ်မှာမပါဘူးတိုက်စစ်မှာလည်းသူတို့အနေနဲ့အခွင့်အရေးတွေရှိပေမဲ့ပြောမလို့ဆိုတဲ့အခါကျတော့တိုက်စစ်ကအတုံးချနိုင်စွဲနေတယ်ပေါ့လားဒါမှမဟုတ်ဒီသူတို့အနေနဲ့အလက်ဇန္ဒားအီးဆက်ကိုခေါ်ထားလို့ဒီကစားမရောက်လာလို့ဒါကလက်တင်းရဲ့ဂိုးတချို့ပြန်ရနေတာပေါ့ဒါဝီလ်ဆန်တို့ဘာလို့ကကျတော့အေရီယာပေါက်ဆဲကိုတည်တယ်မကောင်းကောင်းကန်းကန်းဖန်တီးပြနေမဲ့နံပါတ်10ရူပလီယာလောက်နေမှာအဆင်ပြေမှာတောင်မန်ကဖြတ်တင်မှုတွေဒါစိတ်မက်ဂျီမန်တို့ရဲ့ဖန်တီးမှုတွေဟာဝီလ်ဆန်တို့ဘာလို့တို့ကကောင်းအောင်ဆွမ်းဆောင်နေတယ်မှာပေါ့လောလောဆယ်မှာပါဖို့ယုံကင်နေရတယ်ပေါ့ဒါကြောင့်လောဆယ်မှာဆိုလို့ချင်းနျူကာဆယ်ကဒီရာဒီမှာဘူဘီမနဲ့ခန်းစစ်ကလည်းအချိန်ကြီးမကောင်းဘူးပေါ့နော်ခန်းစစ်ကတော့တိုက်စစ်ကတကူရရင်ခန်းစစ်ကတကူခွဲလောက်ပြီးနေတဲ့အနေထားဒါတိတ်တော့ကောင်းနေတယ်မှာမပါဘူးလက်ရှိဖူဟန်ရဲ့အနေထားနဲ့နျူကာဆယ်ရဲ့အနေထားနဲ့ကအင်မီဒန်တော့ကွာပါတယ်သို့တော့နျူကာဆယ်ကဒီနေ့ပွဲစဉ်မှာသူတို့မနိုင်ဘူးဆိုလို့ချင်းကျန်တဲ့ပွဲစဉ်နိုင်မှုမလွယ်တော့ဘူးမိမမင်းဘလောက်ပဲဆွမ်းနော်ရလက်ဒီကောင်းဘာလဲဒီမိမမင်းဘလောက်ပဲခြေစွမ်းနေကောင်းပါလေပြေပြောရလက်ကောင်းဆွမ်းဆောင်နိုင်ခြင်းမရှိအလကားပဲသို့တော်လည်းအဝေးဝင်းဖြစ်ပြီးမဲ့နျူကာဆယ်ကအနည်းဆုံးတော့တည်ကစားနိုင်နေမယ်လို့ထင်ပါတယ်နော်ဆိုတော့ဒီမီထိုဘီစ2ဘာတို့ကိုတော့ကျွန်တော်တို့သွားပြီးတော့ရှုပ်လို့တော့မရဘူးဒါ 1-2 လောက်နဲ့နျူကာဆယ်ဘက်ကတော့နိုင်သွားလိမ့်မယ်ထင်ပါတယ်ဒီဖူဟန်တွေနောက်ထပ်ပေါ့နော်နိုင်ပွဲရဖို့ဆိုတော့ကဒီဘွဲကတော်တော်လေးခဲနေတယ်မှာပါတယ်ပေါ့နော်ဆိုတော့ okay ဆိုတော့နောက်တစ်ပွဲက Southampton နဲ့ကျွန်တော်တို့က Everton ပေါ့လက်ရှိတော့တဲ့အနေထားတွေရဆိုလို့ရှိရင် Southampton ဟာဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒီရာဒီမှာထင်တာထက်ပိုပြီးတော့အဆင်မပြေဘူးပေါ့ထုံးတဲ့အတိုင်းပဲသူတို့ကကစားပုံကောင်းတဲ့အသင်းတွေမှာပါတာလွန်ခဲ့တဲ့200ဒီ300လီလောက်ခေတ်ကပေါ့နော်ဒါပေမဲ့သူတို့ကလည်းနိုင်ပွဲရအောင်ဆွမ်းဆောင်ထားနေတယ်မှာမပွားဘူးပေါ့ပွဲတင်ခုနှစ်ပွဲကစားထားတဲ့အချိန်မှာသူတို့နှစ်ပွဲပဲနိုင်ထားသေးတယ်တပွဲတည်းလေးပွဲတည်းရှုံထားတယ်ပေါ့တိုက်စစ်က9ဂိုးရပြီမဲ့ခန်းစစ်က11ဂိုးထိပြီးထားတယ်ဒါဟာကောင်းမွန်တဲ့အနေအထားတော့မရှိပါဘူးပို့ပြီးတော့ဆိုတာကယာကြီးစားဒီမှာအင်မီဒန်ကူစိုးစိုးဝါဖြစ်နေပါတယ်ဆိုတော့အေဗာတန်ရဲ့အောက်မှာတော့သူတို့ရောက်သွားပြီပေါ့အေဗာတန်ဟာလက်ရှိမှာ9ပွဲကစားထားတဲ့နေရာမှာတပွဲနိုင်လေးပွဲတည်းနှစ်ပွဲရှုံးပေါ့အေဗာတန်ဟာဒီရာဒီမှာနျူကာဆယ်လိုပဲတည်ပွဲတည်းများနေတဲ့အသင်းပေါ့နော်တည်ပွဲတည်းများနေတဲ့အသင်းဒါနီးပြားပြတဲ့ဖရန်လမ်ဘတ်အတွက်တော့ဒါရှုံးပွဲကပေါ့နော်လေလောတင်မှာမှသူတို့အနေနဲ့ဒါနှစ်ပွဲပဲရှိသေးတယ်ဆိုတော့ကတော်တော်လေးကိုချီးကျူးဖို့ကောင်းပါတယ်။ဒီရာဒီအေဗာတန်ဘယ်လောက်ထိဆုတ်လဲဆိုတော့ကျွန်တော်တို့သိတယ်။အဲ့ဒီတည်းကမှရှုံးပွဲကနှစ်ပွဲပဲရှိတယ်ဆိုတာမဆိုးဘူးလို့ကျွန်တော်တို့ပြောလို့ရတယ်။တိုးတိုးလေးပဲဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်ဒါအင်ရှင်ဖြစ်တဲ့ Southampton တွေကတော့အခွင့်အရေးအများကြီးရှိပါတယ်။သူတို့ဘက်ကကစားပုံပူကောင်းနေနည်းစနစ်ပိုင်းပူပြီးတော့အဆင်ပြေတဲ့အသင်းဖြစ်တယ်ပေါ့။တိုးတိုးကျွန်တော်ကတော့လက်ရှိလိုတဲ့မှာကျွန်တော်ထင်ကအေဗာတန်ကပဲအဝေးဝင်းမှာ 1-0 လောက်နဲ့နိုင်သွားလိမ့်မယ်လို့ထင်တယ်။ဒီနေ့သင်းပေါင်းတည်ကြတာကတော့ယာဂိုးတွေပေးဖို့တွေများလိမ့်မယ်ကျွန်တော်မတည်ဘူးဆောက်တင်နဲ့နိုင်လဲ 1-0 ပဲအေဗာတန်နိုင်လဲ 1-0 လောက်ပဲထင်ပါတယ်ဒီတဲကမှလည်းလို့တင်မှာအေဗာတန်ကိုကျွန်တော်ကပို့ပြီးတော့သဘောကျတယ်ပေါ့နော်ပို့ပြီးတော့လည်းနိုင်မယ်လို့ကျွန်တော်မျှော်လင့်နေပေါ့နောက်တစ်ဘက်က Crystal Palace နဲ့ Chelsea ပါဆိုနောက်ထပ် Graham Potter တို့ Premier League စံတဲ့ချက်လာပြီပေါ့သူတပင်းเนาะဒါ Palace လိုမျိုးအသင်းနဲ့တွေ့ရမယ့်ပွဲစဉ်မှာ Potter တို့တော်တော်ကြီးကိုမလွယ်တဲ့အနေထားပါ Palace ဆိုလို့ရှိရင်ကျွန်တော်နေလို့တင် Premier League မှာဆိုလို့ရှိရင် Crystal Palace ကအဆင့်16မှာရှိနေတယ်ပေါ့
เนาะตรุก็บ่รู้ပြောမလဲဆိုတော့6ဘွဲကစားထားတဲ့နေရာမှာတဘွဲနဲ့3ဘွဲတင်နှစ်ဘွဲရှင်ပေါ့ဒါပြေးရရဲ့လက်အောင်မှာကျွန်တော်အားလုံးလည်းတည်သူပါပဲဒီဘယ်လိုပြောလို့ဒါပယ်လေးစ်ကမမထန်ထန်ကစားတဲ့နေရာမှာပါတယ်ပေါ့နော်ဒါတမ်ပြန်နေမှာသူတို့ရှင်ဒါဒီဇာဟာတို့ဘာလို့လဲကောင်းကောင်းအသုံးချထားတဲ့တင်မျိုးခန်းစင်းနဲ့ကွင်းလေးကိုအကြည့်လေးဆုံးတိဆောက်ဖို့ကြိုးပမ်းနေတဲ့အတင်
ဒါလိုဘလော့ကစားတဲ့ပုံစံမျိုးလေးကျွန်တော်တွေ့နေရတယ်ဆိုတဲ့အခါကျတော့အသင်းကြီးတွေအနေနဲ့ပါလားဂူရဖို့အတွက်ဒါပဲလေးစုပါလို့ငါမလွယ်ဘူးပေါ့နော်ဒါပေမဲ့တစ်ဖက်ကကျွန်တော်အနေနဲ့ချယ်စီပါချယ်စီမှာကကွာလတီပလေးယာတွေအများကြီးရှိတယ်အဲ့ဒီတဲကမှနီးပြားအပြောင်းလဲပြုလုပ်ထားတာဖြစ်တယ်ပေါ့ဂရိယန်ပေါ်တာကိုကျွန်တော်မြင်တွေ့ခဲ့ရမှာဖြစ်ပြီးဒီနေ့ပွဲတင်ဟာပေါ်တာ
ဟုတ်တာကြောင့်ကျွန်တော်တို့ချက်မြလေးတွေမှာရုံးကန်တာကျွန်တော်တွေ့ပြီးသွားပြီ။ဒါပေမဲ့နောက်တန်းမှာဆိုလို့ရှင်လည်းပဲဝီစလီဖူခွန်နာတို့နေရာရပါမလား။ကုလီဘယ်လီတို့နေရာရပါမလား။ဒါတွေအစင်းစားစရာဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ချက်မြလေးပွဲစဉ်မှာသူတို့ကိုခောက်ထားတဲ့တင်တယ်ဟုတ်တယ်နော်။ခောက်ထားတယ်ဆိုတဲ့အခါကျတော့ဒီမလွယ်ဘူးပေါ့နော်။ဒီမလွယ်ဘူးဒါကုလီ
တော့ကိုရုံးကန်နေနေရတယ်မပါနဲ့တိုက်စီမှာအားရကျင်းတဲ့ဆရာရှိတာဆိုတော့ရဟိမ်စတာလင်တယောက်ပဲရှိတယ်။မေဆန်မောင်းနဲ့တရားဒီမှာဘာမှလုံးမပြနိုင်သေးဘူး။ခိုင်ဟာပဲဆိုလို့ရှင်နေပဲဒါအင်ဒိုနီးရှားနေမှာကိုသူင်းတဲ့နောက်ချဲစီမှာအဆင်ပြေဖို့ရုံးကန်နေရသေးတယ်။ဟာကင်စီရဲ့ဆိုလို့ရှင်ရောင်းတော်မှာရောင်းတဲ့ကစားမလို့ကျွန်တော်တို့ပြောလို့ရတယ်။ချဲစီမှာရောက်တာပဲနောင်တရရတာလို့ချဲ
Crystal Palace Nation Gazame Nia Muri Ma Thru Twe Matchin Mape Ne Go Ma Shi Di Cha Twa Ni Ne Pwe Sin Myu Ba Ba Chong Le Soe Di Brambo Ga Ba Le Soe Sorry Ba Le Crystal Palace Tien Ba Ga Bo No Di Khan Sit Ga Ayan Go Pi Mya Le De Ma Ma Pa U Bo Da Bla Yue Tai Sit Ga Le Yong Kan Ya Ne Soe Chelsea Tien Ba Ga Le A De Lu Be Ni Sin Ne Pai Kaung Kaung Mo Mo Ne Thru Di Da Di Ni Pwe Ti Ma Shin Mya Ya Ne Ne Tu Do Chano Ga Ro Chelsea Tien Ni Ne Nai Go Nai Ma Ya Ma Be ပြီးလို့ရှိရင်ဂရီယန်ပေါ်တာနိုင်အောင်လဲဆွမ်းဆောင်နေနေမြတ်ထင်းနေသူတို့ကိုးပြက်လိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့အဝေးကွင်းထဲဖြစ်တာကြောင့်ကျွန်တော်မထင်မှဖြစ်နေတဲ့ကျွန်တော်ခုနကရှိမှပြောသလိုကိုးမရှိတဲ့ကြီးကြာသွားနေတဲ့အနေထားမျိုးပါသို့တော်လည်းပဲဝမ်းစည်းလောင်းတဲ့အဝေးကွင်းမှာချယ်ဆီတင်ရဘက်ကနိုင်နေမယ်လို့ကျွန်တော်ထင်တယ်ချယ်ဆီအတွက်နိုင်ဖို့လိုတယ်ဒါမှကစားမားတ
ဒီမှာကျွန်တော်တို့အနေနဲ့ဘုံမောက်ကပေါ့နော်မဆူဘူးလို့ကျွန်တော်ပြောလို့ရတယ်တန်တက်ကလပ်တင်တစ်ခုအနေနဲ့အစဉ်စနစ်မှာရှိနေတဲ့ခုနဘွဲကစားရတဲ့နေရာမှာနှစ်ဘွဲကခုနဘွဲကစားရတဲ့နေရာမှာနှစ်ဘွဲနဲ့နှစ်ဘွဲဒီ၃ဘွဲရှုံပေါ့ဒါဟာကျွန်တော်တို့အနေနဲ့ဒါအလေလေအတင်းတစ်ခုတည်းတော့မဆူပါဘူးတည်တယ်မလားဒါဖြစ်တင်ဖြစ်နေတဲ့အနေအထားလို့ကျွန်တော်တို့ပြောလို့ရတယ်အဲ
င်ကစားမဲ့အတင်းကကျတော့ကျွန်တော်ဒါ brand boo ဖြစ်တယ်ပေါ့ brand boo ရာတရားဒီမှာမဆိုးလို့ချင်းတော်တော်လေးမဆိုးဘူးပေါ့နော်မဆိုးဘူးသူပြီးခဲ့တဲ့နေ့ကအာဆင်နယ်တင်းတဲ့ပွဲစီမှာသူတို့ရှုံးခဲ့တယ်ဂိုးပြတ်ရှုံးခဲ့တယ်ဆိုပေမဲ့ဒီနေ့ပွဲစီမှာသူတို့နိုင်ပွဲရဖို့ပြင်ပြီးတော့ကျိုးပန်းမဲ့နေထားပါခုနှစ်ပွဲမှာပရီးမီယာလိပွဲစဉ်ခုနှစ်ပွဲမှာနှစ်ပွဲနိုင်ထားတယ်သုံးပွဲတည်ကြပြီးတော့နှစ်ပွဲရှုံးထားတယ်ပေါ့ဒါအရင်ကြီးကောင်းမွန်တဲ့ဆွမ်းဆောင်ရည်မျိုးတော့မဟုတ်ပေမဲ့ဒါတခြားသိနေတဲ့စာလို့ချင်းတော့တော်တော်လေးကောင်းနေတယ်မှာပါတယ်ပေါ့အဲ့ဒီခုနှစ်ပွဲမှာလည်းတိုက်စစ်က15ကိုရပြီးတော့ခန်းစစ်က12ကိုပြန်ပြီးထားရတယ်အဲ့တော့ခန်းစစ်ကတိတ်ပြီးတော့ဂျင်းနေစရာကောင်းနေတယ်မှာမပါဘူးဆိုပေမဲ့တိုက်စစ်ကတော်လေးကိုအန်ဒီအများတယ်တဲ့ပါသူတို့မြန်အိုင်ဗန်တိုနီဥဆောင်တဲ့ဒါသူတို့ရဲ့တိုက်စစ်ကတော်လေးအန်ဒီအများတယ်မှာပါတယ်ပြီးလို့ရှိရင်တောင်ပန်ကစားမားတွေနဲ့တိုက်စစ်ကစားမားတွေအတွဲဖက်ပို့ပြီးတော့ညှိလာတဲ့အတင်းတင်းလို့ကျွန်တော်ပြောလို့ရတယ်ပေါ့အဲ့ကြောင့်လို့ဒီမှာဆိုလို့ချင်းကျွန်တော်တို့ဒီနေ့ပွဲစဉ်မှာဘုံမောက်အတွက်အိမ်ဝင်းဖြစ်ပြီးမဲ့မလွယ်ကူမဲ့ပွဲပါကျွန်တော်တို့အဝေးခွင့်မှာ brand boo က130လောက်နဲ့ဆက်ပြီးတော့နိုင်သွားဦးမယ်လို့ထင်တယ်နောက်တစ်ပွဲကကျတော့ west ham နဲ့ uberhampton တို့ရဲ့ပွဲစဉ်မှာကျွန်တော်ကျွန်တော်ကြိုက်တဲ့ uberhampton ကဒီရာဒီမှာရုံးကန်ကြကျွန်တော်တော်တော်ကိုစုစုပွားပဲเนาะကျွန်တော် premier league မှာ united ကလိုပဲနောက်ထပ်ကြိုက်တဲ့နှစ်သင်းရှိတယ်အဲ့ဒါက aston villa နဲ့ uberhampton ပဲပြည်နာကအဲ့ဒီနှစ်သင်းစလုံးကတိုင်းပတ်နေတယ်အခု uberhampton ဆိုလို့ချင်းကျွန်တော်တို့ကြည့်9ပွဲကစားထားရမှာတပွဲပဲနိုင်နေတယ်သုံးပွဲတည်ရင်သုံးပွဲရှုံးဆိုတာပြောတိတ်တော့အဆင်မပြေဘူးဗျာပြီးလို့ချင်းဦးပါနန်တို့ဘာလို့ကဂိုးများများတွင်းတဲ့အသင်းတွေမှာမပါအောင်သိတယ်မလားဟောပြီးလို့ချင်းသူတို့ကအဲ့ဒီခုနှစ်ပွဲမှာတိုက်စစ်ကကျွန်တော်တို့အနေနဲ့ဒါဘယ်လိုပြောလို့သုံးခုပဲရတာသိတယ်တိုက်စစ်ကသုံးခုပဲရတာသိတယ်ခန်းစစ်ကခုနှစ်ခုပြီးထားရတယ်နော်တိတ်တော့အချိန်မကောင်းတပွဲမှာတခုပြီးရပြီးတော့တပွဲမှာတခုကိုပြန်မတွင်းနိုင်တဲ့အနေထားပါ
So tadi a simple view, but apa kau wasan tinggal tadi le, tadi time pay ni deh, bukan? Tuh di buat ubahan ni ramah pusing deh. Asin saja masih ni deh, kena buat kerja thaya mat, tabuai ni, tabuai tu ye, ngabuai di show nara. Okay, so, no, tadi kali aku leh cincin ni, kena buat mak, tunggu buat yadi deh. Kan juga kuku di bila ni, buat lo suri bah, tu tadi ni buat deh mak. Ubahan dan dini sih mengexam yang boleh dimatru dua, dan naik boleh yang semua sahun ni meru cunut ini. Jangan kalau ubahan dan ni guna naik sih ni, biar dia mula awi guna pipi me. Wang zilang ni nak biar naik sih ni. Dini dini boleh ka? Jangan dah bingu ya kuli, mian ya boleh sih bah. No dah terlalu guh kaki kaki sih mengexam ya ume. Hanya jangan kalau wasan dini berkahwe, ane tu wang zil dua orang ni dah naik wali meh ini. Okay, so jaga dah seni ni mak exam ini ngahwe boh. So ni guru ya belum mian le dini mah. Betul ni belum mian jalan di semua sahun ni meru ini. Kau mandi mahu ya macam itu aja, jawab. Cik cik, apa dia mesti mahu lagi? Cik dia mahu di mana?